မှုဆောင်ချုပ်အတူဝဲရဲ့အိမ်ကိုတိုက်ခိုက်ခဲ့ကြတဲ့ United ပရိသတ်များမန်ချက်စတာ United ပရိသတ်အုပ်စုတစုကအတူဝဲရဲ့ပေါင်နှစ်တန်းတန်ချက်ချာရဆိုင်ကိုမိခိုးပုံးတွေမိပန်းတွေနဲ့တိုက်ခိုက်ခဲ့ကြပါတယ်။ဝူဒူဝဲရဲ့အိမ်ဟာ Security တွေရှိပေမဲ့ပရိသတ်တွေကတော့မရရအောင်တိုက်ခိုက်ခဲ့ကြတာလည်းဖြစ်ပါတယ်။ကြောင်းရင်းကတော့အတူဝဲဥဆောင်တဲ့ United ရဲ့စီမံခန့်ခွဲမှုအမှားတွေ Bruno Fernandes ကိုရအောင်မခွန်နိုင်သေးတာတွေအတင်းကအခုရာသီမှာအဆင့်တွေရော့ကျမသွားအောင်ယုံကန်နေရတာတွေကြောင့်ပရိသတ်တွေကအခုလိုတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။ဗန်လီတင်းကိုအင်ကွင်းမှာရှုံးနေခဲ့တဲ့ပွဲကနေ FA ဗလာမှာအသင်းငယ်လီကိုအနိုင်ရခဲ့တဲ့ပွဲထိပွဲချိန်အတွင်းမှာကလေးစားမိသားစုနဲ့အတူဝက်ကိုမီးနဲ့တိုက်ခတ်မဲ့အကြောင်းရေးထားတဲ့သတင်းတွေကိုတည်ဆူနေခဲ့ကြတာလည်းဖြစ်ပါတယ်။မိဘုံကြီးတွေပြင်ကြကလေးစားကိုအထက်မှာထားဟူးတွက်ကိုလည်းအလယ်မှာထားပြီးရင်သူတို့ကိုမီးများများနဲ့သာရှို့ပြီးတော့ဆိုတဲ့19ရာစုနှစ်ကအမေရိကန်လူအုပ်ကြီးတည်ဆူခဲ့တဲ့နာမည်ကျော်တချင်းကိုဟေကျွေးခဲ့ကြတာလည်းဖြစ်ပါတယ်။ဆန္ဒပြသူတွေဟာမီခိုးပုံးအလုံး20ခန်းနဲ့တိုက်ခတ်ခဲ့ကြတာဖြစ်ပါတယ်။ဟူးတွက်ကတော့သူစနီးအစ္စဘယ်လာနဲ့သူတို့ရဲ့သမီးငယ်လေး2ယောက်ရှိပါတယ်။ ESPN ရဲ့ဖော်ပြချက်အရတော့တိုက်ခတ်ခံရတဲ့အချိန်မှာမိသားစုလိုက်အိမ်ထဲမှာရှိမနေခဲ့ဘူးလို့သိရပါတယ်။ဒါပေမဲ့လို့အိမ်ထဲကတစုံတယောက်ရှိတယ်မကြားခဲ့တာကြောင့်ဆန္ဒပြတဲ့လူအုပ်ဟာအနီအောင်မိခိုးပုံးတွေကိုအရင်ပစ်ထည့်ပြီးမိပန်းတွေနဲ့တိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။ဥကောင်းစုတွေဆူတွဲကြတဲ့လူအုပ်စုတို့ကဘိုးအစားအမဲရောင်တွေကိုစင်တီဝိုးစင်ထားခဲ့ကြပြီးအိမ်ရဲ့ဂိတ်ပေါက်ကပါအနီအောင်စပရေးတွေနဲ့သူတို့ရဲ့စိတ်ဆန္ဒတွေကိုပြသဖို့စီးမှုတ်ခဲ့ကြတယ်လို့လည်းသိရပါတယ်။အိမ်ကိုတိုက်ခိုက်ရဲ့အပြီးမှာတော့ပရီးမီးယားလိဂ်ကလူအုပ်စုကိုစုံစမ်းဖို့နဲ့ပါဝင်တဲ့လူတွေအတွက်အရေးယူမှုတွေပြုလုပ်သွားမယ်လို့ကြေညာခဲ့ပါတယ်။ကြေညာချက်ထုတ်ပြန်ရမှာတော့ Manchester United ရဲ့တင်ဟာသူတို့ရဲ့အလုပ်သမားတွေတဲကဟူးတွဲရဲ့ security တွေတဲကတရားရောက်ကိုတိုက်ခိုက်မှုအပြီးမှာစုံစမ်းမေးမြန်းမှုတွေပြုလုပ်နေပါတယ်။ကျွန်တော်တို့ Manchester ရဲတွေနဲ့ဘလုံးကိုချစ်မြတ်နိုးသူတွေပူပေါင်းပြီးဖမ်းနိုင်ဖို့ကိုလိုပါတယ်။တိုက်ခိုက်မှုကိုကျူးလွန်သူတွေကတရားရောက်ကိုတွေးရှိပါကရဲစီဆက်သွဲဖို့နဲ့အပြစ်ရှိသူကိုလည်းထိုက်တန်တဲ့အပြစ်ချမှတ်ပေးသွားမယ်လို့ပြောလိုက်ပါတယ်။ဒီလိုလိုရတဲ့ရည်ရွယ်ချက်ကိုပရိသတ်တွေကရှင်းရှင်းလင်းလင်းသိနေပြီးတိုက်ခိုက်မှုကအသက်ဆုံးရှုံးမှုကိုပါရှိနိုင်တာကြောင့်တခြားအကြောင်းပြချက်မရှိတာလည်းသိသာနေတာလို့ပြောပါခဲ့။အာဆင်နယ်အသင်းရဲ့အမာခံပရိသတ်ဖြစ်တဲ့ပီယာမော်ဂန်ကတော့ဒီဖြစ်စဉ်က United ပရိသတ်တွေအတွက်ရှက်စရာကောင်းတဲ့အဖြစ်ဖြစ်တယ်လို့ပြောသွားခဲ့ပါတယ်။၎င်းက Twitter မှာတော့ဒါကတော့တကယ့်ကိုရှက်ရုံပွေရပါပဲ။ United အနေနဲ့ဒီရှက်စရာလူအုပ်စုကိုပြင်းပြင်းထန်ထန်အရေးယူသင့်ပြီလို့အသင်းကအဘိကြီးကျူနေတဲ့ပရိသတ်တွေကလည်းဒီလူတွေကရအောင်ဖော်ထုတ်ပြီးအရေးယူဖို့လိုပါတယ်။အတင်းကိုအဘိကြီးကျူခွင့်ကိုပါဒီလူတွေကိုပိတ်ပင်တင်ပါတယ်။ဦးတွက်မှာသမီးငယ်လေး2ယောက်ရှိတာကိုတော့သူတို့စာနာတင်ပါတယ်။ဒီကိစ္စကိုဖျားကားတောင်အမျက်ထွက်မိမှာပါလို့ရေးသားခဲ့ပါတယ်။ပရီးမီးယားလိဂ်ပြိုင်ပွဲအတင်းတွေတော့ United ကိုပရိသတ်တွေရဲ့လို့ရဟာတကယ့်ကိုရှက်စရာလို့ရလေဖြစ်နေပါတယ်။ဆိုရှာရဲ့ United အသင်းကပြီးခဲ့တဲ့ရာသီကချန်ပီယံလိဝင်ခွင့်နဲ့လွဲချော်ခဲ့တယ်လို့ဒီရာသီမှာလည်းအဆင့်၄ကနေ6မှတ်กว่าဟနေပါသေးတယ်။ဒီဖြစ်ရအတွက်အသက်48နှစ်ရှိပြီဖြစ်တဲ့ဝူဒူဝက်မှာတာဝန်ရှိတယ်လို့ပရိသတ်တွေကယုံကြည်နေကြပြီးသူ့ရဲ့ကိုကျူးကြည့်ရာကြောင့်ဖာနန်ဒက်ရဲ့ပြောင်းရွှေ့ကိုလည်းအခုထိမခွဲယူနိုင်သေးတာလို့ပြောဆိုနေကြပါတယ်။ဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့ဖူဖော်မှချင်တာဆိုလို့ရှိရင်နောက်ဆုံးရအားကစားသတင်းတွေပွဲပြီးသုံးသက်ချက်တွေပွဲကြိုခံမှန်းမှုတွေနဲ့အပြောင်းရွှေ့သတင်းတွေကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်အဲဒါကြောင့်အတိတ်တော့ဗီဒီယိုတွေကိုမိတ်ဆွေအနေနဲ့လက်မလွတ်ချင်ဘူးဆိုလို့ရှိရင်တော့ subscribe လုပ်ထားပြီးတောင်းဆိုရင်ပါတယ်